ဒီစစံကိုရိုက်စရာထနာကနေတောင်ဆက်ပြီးဆိုပါအတွေ့အသက်မှာရခိုင်ပင်နယ်ဆိုရဖွင့်ဝင်ကင်းနေရောအကတိလိမ့်စုံမှုတိုက်ဖဲမှုကိုမဆောင်ပါမှာတန်ကရခန္ဓာရပါတယ်ရခိုင်ပင်လေးဘောင်ဟာကဲဝင်းငါဖဲတောင်ဖို့ဂရီတီကကဲအနည်းကိုလာပြီးကေငေါခိုးဖဲနေကြကိုပင်နယ်ဆိုရအနေနဲ့ထီထီရောရောတာစီရီယူပြီးဖို့တောင်းဆိုလိုက်ပါတယ် เจ้าคุณมรุเนี่ยก็ตันเซ็งไม่เท่มาตันชื่อของไพรนี่เรรีเนี่ยเป็ดแซ่ปิเกปรินีลั่วโตมามริเมลาวอชิบาเรราคายบินเนซอราพ้วยหวังเวงกินเนี่ยอกติไล่ซอมมุไตเผ่มุกุมะช่องบ่มาตันกระขันธาราบาเรตันกระขันธารีวังกรีเนี่ยวซอรคายปรินีอสอราพ้วยหวังเบนดาอควันซีเมงกิ้งเนี่ยซีบอรีวังกรีอู้โจเอไซเนี่ยซีบอตายารีวังกรีอูวอมรอนโลไผบาเร သူတို့နှစ်ယောက်ဆိုမရာဦးမျိုးတွေကဆောင်းလို့ရေးစီမံကိန်းလုပ်ငန်းတွေကိုတန်တာခေါ်ယူစမှာဘာလိုက်မှုရှိရတော့သူတို့တိကိုအရေးယူပြီးဖို့မရာဦးမျိုးတွေကဆောင်းလို့ရေးကုမ္ပဏီဆေးရှိုက်ခုကအဂတိလိုက်စမှုတိုက်ဖြားရေးကော်မရှင်ဘက်ကိုအော်ဂိုလာဒုတိယဘက်မှာတိုင်ကရထဆော်ဖိုက်ပါတယ်ပထမတစ်ချက်ကဦးကျော်ရဲ့တင်ပါဦးကျော်ရဲ့တင်ကတော့ဒီနေ့မလာပဲစစ်တီးရနေ့ကမြောင်းပါဒီခရိုင်တ
ဒီစီမေစီကနေရွေးချယ်မှုရှိဘူးဆိုတော့အဲ့ကျွန်တော်တို့အဲ့နေမှာပဲကျွန်တော်တို့စစ်တေးအနေမှာပဲစစ်တေးတော်ပြီးတော့ရုံးငန်းရှင်တွေအကုန်လုံးပေါ့ဆစ်ရှိရောက်ပေါ့လက်မှတ်ထိုးပြီးတော့ကျွန်တော်တို့ဝင်းရှုံးစီကိုတော်တည်တယ်ဒါပေမဲ့အဲ့ဝင်းရှုံးနဲ့တွေ့လက်ရှိမှာဝင်းရှုံးကဒီကိစ္စကိုသူစုံစမ်းပြီးတော့နော်ဒီပေါင်းစုံအနေထားတူတူပေါ့ပြန်လဲစစ်စစ်ပြီးတော့ဒါဖြေရှင်းပေး
ဝင်ကြီးလေးမလာဘူးကျွန်တော်တို့ဒီတိုင်ထားတဲ့ဟာကိုကျွန်တော်တို့ကဒီအပေါ်မှာပွဲလည်းမြေသာဝင်မရှိဘူးလို့ဆိုကျွန်တော်တို့ဆွေးနွေးထားတဲ့ဟာကိုဝင်ကြီးချုပ်ကဘာမှတုံ့ပြန်မှုမရှိဘူးရှိရှိရှူထားတာပါကျွန်တော်တို့ကျွန်တော်ကအဲ့ပုံမှာမတင်နိုင်ဘူးဝန်ဂရီဥကျော်ရေးသိန်းကိုမရဝမျိုးတွေကဆောက်လုပ်ရေးကုမ္ပဏီဆေးရှိုက်ကူကတိုင်ကရထဆော်ဖရိုက်ရီကဝန်ဂရီဥဝမရုံကိုဝဒီရွှေမရီဆောက်လုပ်ရေးကုမ္ပဏီတခုတည်းကတာတိုင်ကရထဆော်ပါမရဝမျိုးမှာဝဒီရွှေမရီဆောက်လုပ်ရေးကုမ္ပဏီကတာဝန်ယူပြီးက2016ခုနှစ်ကနေဆောက်လုပ်ခရီးမျိုးနေခဲမှာဆော်အစိုးရဘတ်ဂျက်မလုံလောက်တဲ့အတော့ဘရီပရမိုမရှိဘဲဖိုင်နေခါရပါတယ်ဒီနိုင်မှာအစိုးရကဘတ်ဂျက်ရှာထားပြီးကလေးဝဒီရွှေမရီဆောက်လုပ်ရေးကုမ္ပဏီကိုစာလုံးလုံခြုံဖို့မပြီးဘဲတန်တာထဲလို့ခေါ်ယူပြီးကဝန်ဂရီနဲ့နှိမ့်ဆက်တာကုမ္ပဏီကိုတာဆောက်လုပ်ခွင့်ပြီးခါရတဲ့အတော့အခုပိုင်တိုင်ကရာရာဆော်ဖိုက်ပါတယ်တခြားလူကြလုံခြုံခွင့်ပေးမယ်ကျွန်တော်ကတော့လုံခြုံခွင့်ပေးတာပုပ်ပွေးရေးဆန်ဆန်ဒီမူဝါဒကိုကြော်ပြီးတော့ဒီသူတပတ်နင်းနာပုပ်ပွေးဆန်ဆန်လုံနေရလို့ကျွန်တော်တို့သုံးသပ်တယ်နောက်ကျွန်တော်တို့ကဒီပေါ်မှာဆောင်းရှုံးနင်းနာမှုရှိနေတယ်ကျွန်တော်တို့သိငါကြတော့အဲ့ဒါအဲ့ရချက်တင်လဲကျွန်တော်တို့ရေးထားပါအဲ့မှာအားလို့ဆိုတော့ကျွန်တော်တို့ကဒီဟာကိုတက်တဲ့အထောက်ထားနဲ့တော့ကျွန်တော်တို့ပို့ထားပါတယ်အကုန်လုံးအစုံနီးပါးပေါ့တက်တဲ့ထောက်ထားနဲ့ပါပါအခုပိုင်တိုင်ကရထဆော်နဲ့ပက်သက်ပြီးကအာဂရီလိုက်စားမှုမရောက်တယ်ဆိုကအရိယူခင်ဖို့အဆောင်ဆုံးရှိရလို့ပရင်နစီဘွန်တာယာရီဝန်ကြီးဦးဝမ်မရောင်ကပြောထားပါတယ်ကျွန်တော်မန်ယူကျပါစိုက်တွေဘုံပောက်ပြမှုနဲ့ပက်သက်ပြီးကဖန်စီခံထားရတဲ့လူနှစ်ယောက်ဆွေရှက်တောင်ကိုတရာရုံကဆုံဖဲလိုက်ကြတယ်တရာမြတ်မှုမရှိလို့ဖန်စီခံထားရတဲ့လူတွေကပြောပါတယ်စိုက်တွေမှုမှာဘုံသုံးလုံးပောက်ကွေးခါမှုနဲ့ပက်သက်ပြီးကဖန်စီခံထားရတဲ့ဦးအေဝန်နဲ့ဦးမောင်ဦးမောင်တို့ကိုဆွေးရှာတောင်းဖို့စိုက်တွေမျိုးနဲ့တရာယုံကဩဂုတ်လ23ရက်နေ့မှာအမင်းရှာမြဲလိုက်စော်ပြပါရယ်အမှုတစ်ခုပြလာမယ်ဆိုရင်မြင့်မြင့်သေးသေးရှိမှဆွေးလို့ရဒီလူလောက်ပါတယ်ဒီလူအခွင့်သောပါတယ်ဆိုတဲ့ဟာပြောလို့ရတယ်အခုကျွန်တော်တို့ကမဖောက်ခွဲခဲ့ဘူးကျွန်တော်တို့နားလည်းမလဲဘူးသိချင်းမသိဘူးအဲ့ဒါကိုရေးကအာရမတင်ပြီးကျွန်တော်တို့ဒီလူတွေလောက်ပါတယ်ဒီလူတွေပြောပါတယ်ဒီလူတွေပြောအားဆိုပြီးမတရားဆွေးရှာတင်လိုက်တာကိုကျွန်တော်တို့လုံးဝလက်မခံဘူးအားကြောင့်တရားသူကနေတကောအားလုံးလူကြီးကြီးများကိုကျွန်တော်တို့တောင်းမယ်ချင်တာကဒီမူနဲ့ပြတ်သက်ပြီးပြန်လေးစစ်စစ်ပေးပါအဓိကတော့ကျွန်တော်တို့တောင်းချင်တာကတော့ဦးထွန်းထွန်းကိုပဲအဓိကပြောချင်ပါဘူး။ဘာလို့ဆိုတော့ဒီဒီဒီတောင်းသူတရားသူကြီးရှောက်ကိုပဲကျွန်တော်ပြောချင်တယ်။တောင်းသူတရားသူကြီးရှောက်အနေနဲ့ကျွန်တော်တို့ကတောင်းဖို့ပြန်လေးစစ်စစ်ပေးပါလို့ကျွန်တော်တို့ကအဓိကတောင်းချင်ရပါရမင်းရှာမဲဆော်မှာဥမောင်ဥမရုံကိုအမုံတစ်ခုတည်းနဲ့ဆွေးရှာတောင်ဖို့ဆုံဖရဲခါဆော်ဖရိုက်ပြီးကဥအေးဝန်ကိုအမုံသုံးခုလုံးနဲ့ဆွေးရှာတောင်ဖို့ဆုံဖရဲခါဆော်လေးဖိုက်ပါရယ်ရပါရမင်းရှာမဲလိုက်ဆော်ရယ်တရမြတ်တမှုမရှိရတော့နိုင်ငံတော်သမ္မတကြီးနဲ့တကွနိုင်ငံတော်တရစုကြီးရှိုးရုအနေနဲ့ဒီအမုံကိုပရင်လို့စိုက်ဆေးပြီးဖို့ကိုလေသူတို့တီကတောင်းဆိုခါခဲ့ပါရယ်အခုအမုံသုံးခုဆွေးထားတာကလုံးဝမတရားဘူးလို့ကျွန်တော်ယူဆတယ်
ကျွန်တော်တို့ကအဲ့ဒီအဲ့ဒါကြောင့်မို့လို့အမှုမှန်ပေါ်ပေါအောင်လဲနိုင်ငံတော်သမ္မတကြီးနဲ့အခုပြည်ထောင်စုတရားသူကြီးချုပ်ကနေပြီးတော့အမှုမှန်ကိုတေချအောင်ကကနနာကံကြွေပြီးတော့ပေါ်ထုတ်ပေးစီရှင်တယ်ပြီးမှပြည်သူတွေယုံကြည်အားကိုးတဲ့နိုင်ငံတော်အစိုးရတစ်ခုဖြစ်တဲ့ဖြစ်လာမှာဖြစ်ပါတယ်အဲ့ဒါကြောင့်မို့လို့နိုင်ငံတော်ကြီးရဲ့ဝဲလိုင်းမှုကိန်းနဲ့မှန်တိုင်းရဲ့ပြီးအ
သူတို့နေ့ကစောစိုက်တွင်မှာဖေဖော်ဝါရီလ24ရက်နေ့မိုးထားဆော့ဘိုင်းကဘုံသုံးလုံးစာတိုက်ပောက်ခွေးခါမှုနဲ့ပတ်သက်ပြီးခင်းစီခန်ထားရသူဒီဖိုက်ပါရယ်ညောင်းဖိုက်စင်ကတော့မြို့ခင်ကိုရောက်ကိုရေကဖင်းစီဆိုင်ဆေးခါကလေးညောင်းအထီကငောက်ရောက်ကိုမဲလာထဲမှာအာမခင်နဲ့ပရင်လွှဲပြီးခါပါရယ်မလဲပြီးကျင်းနေသီရီလူလေးယောက်ထဲကနှစ်ယောက်ကိုအကူလာရှာရနီမှာစိုက်တွင်မြို့နေ့တရရုံကတရမွန်20ဖရ
ိုင်းပေါင်လေးဗျာမကဲဝင်းငါဖန်တော်ဖို့ဒီကကဲအနေမှာငါခိုးဖဲနေစားဒီကိုထီထီရာရာအရေယူပြီးဖို့ကြောင်းပနေတို့ဖိုက်တယ်ရခိုင်ပင်တွေရဲတို့မှာတောင်းဆိုလိုက်ပါတယ်ပေါတော်မျိုးတွေကပေါင်လေးဗျာမကဲဝီဆွေပိုင်ငါဖန်သွန်ဖို့ဂရီတီဆိုတော့ဒါရမောငါခိုးဖဲနေခဲ့တဲ့အတော့ဒေသခံကဲနေရီလုံးသားတီမှာငါရာရှီမုံတီလေးနေပါလာနေရပိုင်ငါဖဲပိုက်တီပြာစီစော်တီလေးရှိလာနေပါတယ်။နေချောင်းကိုပရီနေအစိုးရအနေနဲ့ထီထီရောက်ရောက်ကာကွေတာစီပီဖို့အတော့ကြောင်းပနေလုံးဖိုက်တီရခိုင်ပရီနေဖလော့တော်မှာတောင်းဆိုလိုက်စော်ဖိုက်ပါတယ်။ကျွန်တော်တို့ကွေးစင်းပြီးတော့အဲ့လေကြီးတွေမှာလိုက်တဲ့ဒီလောက်သားတွေကိုစုံစမ်းမေးမြန်းကျင်းပူပါတယ်။အဲ့မှာသူတို့ပြောတဲ့အတိုင်းမှာဒီဖိုက်တွေနဲ့ဆွေးလိုက်တော့ပင်ကျန်းပြည်မှာရှိတဲ့ခလူလူပေါ်မှာပေါ့ကမာကောင်တွေအဲ့ကောင်တွေပါပါတယ်။ရင်ချင်းတွေကနေစကြောက်ပန်းခတ်တွေကနေစပါလာတာလေရှိပါတယ်။ပြီးတော့ဒီငါတယံသာရတွေတဲသေးလေးတွေကနေစပါလာပြီးတော့အုံးသူလိုမလိုရတဲ့ပင်လေးတွေကိုဆွမ်းပေးတဲ့ဟာတွေရှိပါတယ်။ကျွန်တော်ကိုယ်တိုင်မျက်မြင်ရရပြောရရင်ကန်းကျင်နဲ့ပြန်၃ရောင်လောက်ပေါ်ရရှိပါတယ်။အဲလိုကြုံတွေ့နေရတော့ဒီတစ်ခါမဟုတ်ပါဘူး။ကျွန်တော်တို့နှစ်ချီလာများကြုံတွေ့နေရပါတယ်။အခုပိုင်ကန်ဝီငါဖဲသွန်ဖော်ဂရီတီကကန်နင်းကိုလာပြီးကငါခိုးဖဲနေခဲ့တဲ့အတော့နိုင်နာနေခဲ့တဲ့ပေါတော်မျိုးတွေကဒေသခံရီလုံးသတိဆိုအမေရိကရဲ့နိုင်ကရခိုင်ပြည်နယ်ဝင်ဂရီရှုပ်ဘွားကိုတိုင်ကရခါဖူးပါတယ်။ဒီကလေးကန်ဝီငါဖဲသွန်ဖော်ဂရီတီကအခုအချိန်ထိငါခိုးဖဲနေခဲ့တော့ပါပင်လယ်ပြင်ငါဖမ်းရင်ကြီးများစစ်စစ်ချင်းကိုကျွန်တော်နိုင်ငံတော်ပြည်ထောင်စုအစိုးရအတက်မလို့ရေနဲ့တက်မလို့ကြီးကိုတာဝန်ပေးရထားပြီးဖြစ်ပါတယ်။အတက်မလို့ကလည်းတာဝန်ထင်းပင်ဆောင်ရဲ့ရှိပါတယ်ကျွန်တော်တို့ဒီနေ့အစိုးရအနေနဲ့ကလည်းကျွန်တော်တို့တရားမဝင်လိုင်စင်မဖန်ဆီးတဲ့ငါးပန်းစစ်လေးများကိုကျွန်တော်မြန်မာနိုင်ငံရေးတပ်ဖွဲ့ရေချောင်းရေးတပ်ဖွဲ့တို့နဲ့ပူးပေါင်းပြီးတော့လွှဲရင်လွှဲတယ်လို့ကျွန်တော်စီစဉ်ဆောင်ရဲ့တရားရှိအောင်လေးစားဆောင်ပေးကြပါဒီကစားနေပတ်သက်ပြီးရခိုင်ပြည်နယ်အစိုးရအနေနဲ့ပိုလိုကောက်မွင်တွေအစီအမံတီးကိုရှာမဲ့ပြီးကာကွယ်တားဆီးပြီးဖို့ကိုလည်းရခိုင်ပြည်နယ်လွှတ်တော်ဥက္ကဋ္ဌကတိုက်တွန်းခါပါတယ်ဒီနယ်အစိုးရအနေနဲ့ကနန္ဒာကျိုးစားဆောင်ရွက်ပါတယ်ဆိုတာကိုတို့ပြောပြပါမယ်။တို့တို့ထင်ရှားပေါ်ပေါ်ကောင်းတဲ့အစီအမံလေးတွေနဲ့ဆောင်ရွက်ဖို့ဆိုရပါတယ်ခင်ဗျာ။ဒီကစားနေပတ်သက်ပြီးရခိုင်ပြည်နယ်အစိုးရအနေနဲ့စာရောထမာရာညွန်ကရဆောင်ရုံးနေစော်မဟုတ်ပေလာတွေ့ကွန်ဆောင်ပြီးထီထီရောက်ရောက်အရေယူတာစီပြီးသောရေလို့လဲလွတ်တော်ကိုယ်စားလှယ်ဒီကထောက်ပြလာပါတယ်ကျွန်တော်မင်ယူကျော်ပါရခိုင်လူငယ်ညီလာခံကနေရှာမဲ့လိုက်တဲ့အရှက်ပလက်တီကိုအကောင့်အထည်ပို့ဖို့ရခိုင်လူငယ်ဒီကရိုဇာနေငယ်ပြဖိုက်ပါတယ်မြန်မာပြည်မေလာကတောင်ကုန်းမြို့မှာပြုလုပ်ခါရီရခိုင်လူငယ်ညီလာခံကနေ action plan 9ခုကိုရှာမဲလိုက်နိုင်ပါတယ်ရခိုင်လူငယ်ညီလာခံကနေရှာမဲခါရီ action plan ဒီကရခိုင်ပြည်နယ်မှာလူငယ်စင်တာတစ်ခုထူထောင်နိုင်ရင်းနဲ့မွေရိုက်စီဝါဒီရောင်းဝယ်ဖောက်ကနေမှုတွေကိုတားဆီးကာကွယ်နိုင်ရေးစားရအခြားတီးပါဝင်ပါတယ်ဒီ action plan တီးကိုစားပရိတ်လှုပ်ဆောင်နေတယ်လို့လဲဥဆောင်သူတို့ကမီဒီယာတီးကိုပြောပါတယ်ဒီ action plan တွေကိုအကောင့်အထည်ပေါ်ဆောင်မှာရခိုင်ပြည်နယ်အစိုးရအပါအဝင်ရခိုင်လူငယ်ထုတရဲလုံးကဝိုင်းဝဲပါဝင်ဆောင်ရဲလို့လေညီလာခံတာဝန်ရှိတွေလူတွေကမီဒီယာတီးကိုပြောပါတယ်အစိုးရဆက်ဆက်ဒီတိုင်းရင်းသားတွေအပေါ်မှာအမြဲတမ်းယုံကြည်မှုကင်းမဲ့တဲ့ပြီးတိုင်းရင်းသားတွေရဲ့အခွင့်အရေးကိုဒီကလေးစားမှုရှိဖို့အတွက်
ဒါမဲ့ကျွန်တော်ကခုလက်ရှိအာဏာရတဲ့အစိုးရအနေနဲ့ကျွန်တော်တို့အနေနဲ့ဥပပေါင်းဆောင်ရနိုင်တဲ့အတွက်ကျွန်တော်တို့အများကြီးစူးစမ်းပြီးသူတို့လက်ခံနိုင်တဲ့အထိသူတို့ကျွန်တော်တို့အပေါ်မှာယုံကြည်လာနိုင်တဲ့အထိတာဝန်ပေးနိုင်မှုတာဝန်ခံနိုင်မှုကိုအစုံပြပေးနိုင်ဖို့ကျွန်တော်တို့ဒီအစိုးရနဲ့ရောနှစ်ထောက်25တဲလာမယ့်အစိုးရနဲ့ပါကျွန်တော်တို့ဥပပေါင်းပြီးတော့ကျွန်တော်တို့သူတို့လက်
Rakhai Prini Phuenphu Dota Rie Tua Lou Sang Sua Ma Rakhai Lungi Thuk Tare Lunga Le Pawan Sang Ro Nai Bo Re Re Brige Rakhai Lungi Nyi La Khen Go Mila Tara Ning Ga Ne Nga Ra Ning Athi Chon Pa Kha Sa Ba De Nyi La Khen Go Thong Nai Degree Chon Pa La Bo So Le Phai Ba Re Chano Men Yu Jo Ba ကျောက်ဖို့မုန်းနေကတန်စိမ့်မိတ်မှာမရွေတီးစာတန်ရှိရောက်ဖိုင်းနေရေကိစ္စနဲ့ပတ်သက်လို့ကျောင်းပန်းနေတို့ဖိုက်တီရခိုင်ပင်နေလွတ်တော်မှာမရွေမဆွေနေလာနိုင်ဖို့အတွက်ရခိုင်ပင်နေအစိုးရကိုမိခွဲပေးဖို့ထားပြဖိုက်ပြီးကအစိုးရဘက်ကအဖေရားစနဲ့မရွေမဲလောက်ဖို့လို့လွတ်တော်ကိုစလေတီကပြောပါတယ်ပြီးခါရီလာကနေတန်ရှိရောက်ဖိုင်းနေတန်စိမ့်မိတ်စာရင်းနေတဲ့တဘဝပိုင်လေးစီမံကြီးတည်ရှိ
young radio sent as a serama, Ritu Nyamu Kogomian in Bigay, Lunar Ritheroa de Adre, and Rashinari sent Nuntamashe at Jolan in Relo, Sotabare, Leshima, Tashi of Penny Ritisa, Japun Runegan in the song, Mabum Runegam Rashon de Ati, Piana Prepolanilo, Dedaka de Sorining Ebare, Madeja Mashie, Rina Lore Tangi Digani, and Ye Gritigo, Matrigo Sisha Zagani, a Guba Prepola Zalole, Dedaka de Gaju Sanning Ebare, Yashane Bede Bigay, Rakambine Soraga, the Kuli the Dantop Prince and Machine. Did a bet? A don't raise the Dunkana got to learn a case is that Demo Brisson Lab every way. This is Angle, a best at the Langan in a Motakanina is singing a Nazapacona releasing a minima, who meant to long pinning by it. Some you get to up get it, main party the Nico Monoma along go, Jesu Yagi Toshivare, not a bed in India Shinkama, Penlosum Dikabame.